Chidimang Corona Virus သေဆုံးသူ ရေအတွက်ဟာ ဧပြီလ 17 ရက်နေ့က သေဆုံးခဲ့တဲ့ ရေအတွက်ထက် လျော့နည်းသွားခဲ့တယ်လို့ ဧပြီလ 12 ရက်နေ့မှာ ကျန်းမာရေးဝန်ကြီးဌာနက သတင်းထုတ်ပြန်ခဲ့ပါတယ်။ ဧပြီလ 12 ရက်နေ့မှာ သေဆုံးသူ 315 ဦးရှိခဲ့တာဖြစ်လို့ ဧပြီလ 17 ရက်နေ့ သေဆုံးသူ ရေအတွက် 345 ဦးနဲ့ နှိုင်းယှဉ်ကြည့်လို့ရတယ်လို့ဆိုပါတယ်။ စုစုပေါင်း သေဆုံးသူ ရေအတွက်ထဲမှာ ဘိုးဘွားရိပ်သာမှာ သေဆုံးခဲ့သူတွေလည်း ပါဝင်တယ်လို့ဆိုပါတယ်။ ပြင်သစ်မှာအမြင့်ဆုံးနေ့စဉ်သေဆုံးမှုအဖြစ် ဧပြီလ 6 ရက်နေ့တုန်းက နိုင်ငံတဝန်းက ဆေးရုံတွေမှာ 605 ဦး သေဆုံးခဲ့တယ်လို့သိရပါတယ်။ အရေးပေါ်ရောက်လာတဲ့လူနာအရေအတွက်ဟာ 4 ရက်ဆက်တိုက် ကျဆင်းခဲ့တာဖြစ်ပြီး ဧပြီလ 12 ရက်နေ့မှာ အရေးပေါ်ရောက်လာသူအရေအတွက်ဟာ ဧပြီလ 17 ရက်နေ့ထက် 35 ဦး လျော့သွားတယ်လို့ဆိုပါတယ်။ လောလောဆယ် ပြင်သစ်မှာ Corona Virus နဲ့ အရေးပေါ်ကိုရောက်နေတဲ့လူနာအရေအတွက်အားလုံးပေါင်းဟာ 6,845 ဦးရှိတယ်လို့ ကျန်းမာရေးဝန်ကြီးဌာနက ပြောကြားခဲ့ပါတယ်။ Corona Virus နဲ့ပတ်သက်လို့တည်ငြိမ်တဲ့အနေအထားတစ်ရပ်ကိုရောက်လာပြီဖြစ်ပေမဲ့ အခြေအနေဟာလေးနက်ထားရမယ့်အနေအထားဖြစ်နေဆဲဖြစ်တယ်လို့ ကျန်းမာရေးဝန်ကြီးဌာနက ပြောကြားခဲ့ပါတယ်။ ပြင်သစ်ဟာ မတ်လ 17 ရက်နေ့ကနေစပြီး Lockdown လုပ်ထားခဲ့တာဖြစ်ပြီး အရေးပါတဲ့ကိစ္စတွေအတွက်သာ အိမ်ပြင်ကိုထွက်ခွင့်ပြုထားတာဖြစ်ပါတယ်။ သမ္မတ Emmanuel Macron က Corona Virus အကျပ်အတည်းကာလအတွင်း 3 ကြိမ်မြောက်အဖြစ် ဧပြီလ 13 ရက်နေ့မှာ နိုင်ငံကိုမိန့်ခွန်းပြောမယ်လို့သိရပါတယ်။ ဧပြီလ 15 ရက်နေ့မှာ သက်တမ်းကုန်မဲ့ Lockdown ကာလကို ထပ်မံသက်တမ်းတိုးကြောင်း ကြေညာမယ်လို့ယူဆရပါတယ်။ ပြင်သစ်တနိုင်ငံလုံးမှာ Corona Virus နဲ့ သေဆုံးသူစုစုပေါင်း 14,393 ဦးရှိနေကြောင်း ကျန်းမာရေးဝန်ကြီးဌာနရဲ့ ထုတ်ပြန်ချက်မှာ ဖော်ပြထားပါတယ်။